ောစိတ်ကြီးလိုမျိုးအတိုင်းပဲပေါ့နော်ဒီယောက်ျားကိုမကွာရှင်းမယ်တကယ်ချင်းလို့ဆိုပြောရတယ်ကြာမကွာရှင်းမနိုင်ဘူးလုံးဝမကွာရှင်းမယ်တည်ရတဲ့အထိမရငယ်ဘွားနဲ့နေအဲ့ရမ်းကြိုက်တဲ့ငါတို့တော့အဲ့လိုမျိုးမလုတ်ခဲ့ရဘူးပေါ့ဗျာဘယ်လိုမလုတ်ခဲ့ရအပြင်ကတကယ်ချင်းနေပြောပါတယ်အဲ့ယောက်ျားတွေနဲ့ဆိုလို့ရှိရင်အဲ့လိုမျိုးလောက်ရမှာဟဲ့အသက်လုံးမရငယ်ဘွားနဲ့နေဆိုပြီးတော့သူကအဲ့လိုမျိုးအပိုင်းနာပေါ့အနိုင်ပိုင်းနာပေါ့သိရမလားလုတ်ချင်တယ်လို့လုတ်ဆိုပြီးတော့ဒီတင်နာနဲ့ဟိုရှင့်နေခေါ်လာပြီးတော့စကားပြောတဲ့ခန်းရှိရလေအဲ့ခန်းနဲ့ကြိုက်တယ်လေငါမနေကိုမချစ်တော့ဘာညာနဲ့အဲ့အဲ့ခန်းနဲ့မိုက်တယ်သိလားကိုတော်မဟတ်တီဝါဟာမဲသူကလက်မျိုးတွေပါလုတ်ပြီးတော့မလှဲ့ဝါသိလားပြန်ပြီးတော့ပေါ့နော်တွေ့ပြီးတော့ပြန်အခုလိုမျိုးပြန်ချစ်တဲ့အတွက်ကြောင့်မလို့အမအရန်ဝမ်းသာပါတယ်ဟိုညီနနာလို့တကယ်လောက်လာလို့တကယ်လောက်ခိုင်းတာလေတကယ်လောက်လာလို့အဲ့ဒါမှမုဝင်ပြီးတော့လို့ပို့ပြီးတော့လဲတရုပ်ပို့ပြီးတော့ပြီးပြင်มาပေါ့နော်အဲ့လိုမျိုးပြောလိုက်တော့ तू ကလည်းတကယ်လောက်တယ်တကယ်လောက်တော့တကယ်မိုက်ဝါပေါ့နော်ကာရိုက်တာလေးကဒီလိုမျိုးလေးတုံတေဦးဆိုတာဒီလိုမျိုးအစောอ่ะပေါ့နော်ဒီလိုမျိုးဘလို့အစောရဲ့ကာရိုက်တာလေးကဘလို့သူ့ရဲ့ဇက်ကိုဘလို့သူ့ရဲ့စိတ်တွေသူ့ရဲ့အဲဘာအဝတ်စားစင်ရမှုဘာညာဆိုပြီးအဲ့လိုမျိုးလေးရေးပေးတာ post လေးတွေတွေ့ရတယ်ဖတ်ရတယ်နှစ်ယောက်သုံးယောက်လောက်တွေ့တယ်အဲ့ခါကျတော့လေကိုအရန် PD ဖြစ်တယ်ကိုမထင်နာအောင်လေတခါမှမထင်နာအောင်ကျသက်ရောက်တာတခါမှမထင်နာဘူးအဲ့လိုမျိုးကိုဟိုဟာတိတိကျကျဖို့ဖို့နဲ့နဲ့နဲ့ရေးပြီးတော့ဒီလိုမျိုး appreciate လုပ်တဲ့ဟာကြောင့်အရန်ပျော်တယ်အစောကရိုက်တာကိုမူဝင်အောင်လို့အဲ့ဇက်ကိုပြင်းပြင်းလန်လန်ဖတ်ပြီးတော့လေအသေးချေပတ်တော့အဲ့တခါလေးကြောက်လို့ရှိရင်ကိုကရင်ပြပြကိုကရင်လို့အာမိလို့ဟိုအိမ်မက်ထဲမှာတော့မလို့ရောင်နေတယ်လို့ဆိုဟဲ့နင်းရလဲဆက်လို့မျိုးပြောဆိုတော့တော်ကြီးကလေကိုပါသားကိုလေအမြဲတမ်းသူများနေတဲ့ကိုကပုံစူးစားရမယ်လေဘာဖြစ်လို့လဲဆိုတော့သူများတွေကအမြဲတမ်း used to ဖြစ်နေတယ်လေလုံနေကြတယ်ဆိုတော့ကိုကအရန်ကြာမှဆိုတော့ကိုကသူများတဲ့ပုံစူးစားမှဟိုဒီလိုမျိုးပို့ပြီးတော့အံဝင်ခွင်ကြဖြစ်မှဆိုပြီးတော့လေအမြဲတမ်းအဲ့အိမ်နဲ့အောင်ရောင်နေအစောစိတ်ကြီးလိုမျိုးအတိုင်းပဲပေါ့နော်ဒီယောက်ျားကိုမကွာရှင်းမယ်တကယ်ချင်းဆိုပြောရတယ်ကြာမကွာရှင်းမနိုင်ဘူးလုံးဝမကွာရှင်းမယ်တည်ရတဲ့အထိမရငယ်ဘွားနဲ့နေအဲ့ရမ်းကြိုက်တဲ့ငါတို့တော့အဲ့လိုမျိုးမလုတ်ခဲ့ရဘူးပေါ့ဗျဘယ်လိုမလုတ်ခဲ့ရအပြင်ကတငယ်ချင်းနေပြောပါတယ်အဲ့ယောက်ျားတွေနဲ့ဆိုလို့ရှိရင်အဲ့လိုမျိုးလောက်ရမှာဟဲ့အသက်လုံးမရငယ်ဘွားနဲ့နေဆိုပြီးတော့ तू ကအဲ့လိုမျိုးအပိုင်းနာပေါ့အနိုင်ပိုင်းနာပေါ့သိရမလားလုတ်ချင်တယ်လို့လုတ်ဆိုပြီးတော့ तू ကစေးရုံမှာလာပြီးတော့လေစေးရုံမှာလာပြီးတော့အဲဟိုယောက်ျားကိုလာရှာတာဆိုတော့အဲတော်တော်လေးတော့လုတ်လိုက်ရပါတယ်နေမကောင်းတဲ့ပုံဖြစ်ပြီးတော့မိုက်ပါတယ်ကြိုက်တယ်အဲ့ဟာလေအဲ့ပတ်စံနေကောက်ပေါက်တဲ့ခန်းကြီးဆိုအရင်ကြိုက်တယ်ကိုယ်တိုင်ပြန်ကြည့်ရကိုယ်ကိုင်ပြန်ကြည့်ရတာပါလေဘလူးမျိုးလေးလည်းမသိခံစားရနောက်တစ်ခုကလေအမခံစားရတာကတော့အဲ့ဒီဟိုအဲပတ်စံထုပ်နဲ့တွားတွားနေဟိုဟာထွက်သွားဆိုသမီးကလည်းလိုက်ပတ်စံထုပ်နဲ့ကောက်ပေါက်တဲ့ခန်းဆိုလို့ရှိရင်လည်းအမတမျိုးလေးပဲရင်ထဲမှာဘလူးဖြစ်သွားပြန်ကြည့်ရလေကိုယ့်ပါကိုပုံပြီးတော့နောက်တစ်ခုကကြတော့ဓာိုင်းဆွဲပြီးတော့လေဓာိုင်းဆွဲပြီးတော့ထွက်လာတာလေအဲ့ဟာလေအရင်မိုက်တယ်အမကြိုက်တယ်ကြည့်ရလေတမျိုးလေးဖြစ်သွားတိလားဟဲ့ငိုချင်းစလိုလိုဘာလိုလိုနဲ့အဲ့လိုမျိုးဖြစ်သွားကိုကအရန်ချစ်ခဲ့ပြီးတော့ဒီယောက်ျားရဲ့မျက်နှာကိုပဲလေဟိုဟာဖြစ်ပြီးတော့ဟိုယောက်ျားမျက်နှာတရွာတင်ပြီးလိုက်လာပြီးတော့မိဘရဲ့ဟိုဟာဟိုစွန့်လွတ်ပြီးတော့လိုက်လာပြီးတော့မှဒီယောက်ျားဒီလိုမျိုးအမလေးကိုကမှပတ်စံမရှိတော့တဲ့အခါမှာမှသူကစွန့်ပစ်သွားတော့အရန်မြင်ကပ်ပြီးတော့ဒေါသတွေနဲ့ဖြစ်ပြီးတော့အဲ့လိုမျိုးဖြစ်ခဲ့ရကျောင်းအားနဲ့အပေးယူတဲ့အောင်က तू ကလည်းအရန်ကိုစိတ်ကောင်းလဲရှိရဲ့ तू တိလား तू တိတ်ပြီးတော့ဟိုလိုမျိုးရန်ချေချေဝဝကြီးလည်းမရှိဘူး तू ညီမလေးလိုမျိုးနဲ့အလုပ်လုပ်တာရန်တော်ပါတယ် तू အပေးယူလဲမျှတယ်အရန်နီးဆက်သွားတယ်လို့ပဲเนาะသားမိလိုမျိုးဖြစ်သွားတယ်ဟုတ်ခေခန်းနဲ့ကြိုက်တယ်ဆိုတော့အမပတ်စံထုတ်လာပေးတဲ့ဟာကြိုက်တယ်နောက် तू လည်းတော်တော်လောက်တာအရန်အောင်လေ तू အားထည့်ပြီးအရန်လောက်တာဓာဆွဲပြီးတော့အခန်းလဲ तू အားထည့်တာနောက်တစ်ခုကကြာလေ तूตุเลโหว่าแล้วหลอกดิเลหลอกดิอ่ะตะแกหลอกดิตะแกหลอกดิมวยท่าอ่ะอะอาตุละจี้มาอมาจี้มาจี้บ่าวหลอกดิตะนะหลอกดิดีบ่อดิเตียนอ่ะล่ะเลอะมะเลอูยาเอะตุเอ๊ะอะล่ะตุฉิบโหละกาวเนี่ยตัวตุยืนๆเนี่ยเลสိတ်ดิညစ်ပြီးတော့ဟောအဲဒီညိုမင်းကိုအဲမကြိုက်ဘူးပေါ့အဲ့ညိုမင်းကငါတို့လောမဟဲ့သူတို့ကတရုတ်ဆောင်တာလေဒါတရုတ်ဆောင်တာဇလန်းအရာအေးတိတယ်တဲ့ဒါပေမဲ့လေတော့ဟောတရုတ်ဆောင်တော်လို့လေလို့သူတို့ဟုတ်တယ်တော်တယ်လေညီနာလည်းတော်တယ်တော်တယ် तू လောက်တာเนาะအဲ့လိုမျိုးညီနေနာကညီနေနာနဲ့ဟိုရှင့်နေခေါ်လာပြီးတော့စကားပြောတဲ့ခန်းရှိရလေအဲ့ခန်းနဲ့ကြိုက်တယ်လေငါမနေကိုမချစ်တော့ဘာညာနဲ့အဲ့အဲ့ခန်းနဲ့မိုက်တယ်တိလားကိုတော်မဟတ်တီဝါဟာမဲ तू ကလက်မျိုးတွေပါလောက်ပြီးတော့မဲလှဲ့ွားတိလားစောကရိုက်တာစပြီးတော့အဲ့ဇလန်းဖတ်ဘာညာနဲ့ဆိုအဲ့ထဲကတော့နည်းနည်းမှုကတော့လေကိုကတူအိမ်မနေတော့မှလေအဲ့ဒီဝစ်စုံလေတိလားအမအစတည်းကဝစ်ထားတာဝဝဲပြီးတော့တိရမလားကိုပါဝစ်ကျင်နေတာပေါ့တိရမလားအင်းကြီးကိုလည်းမြင်မြန်နွမ်းပြီးတော့ဟာဝအောင်လောက်ရတယ်လေဆိုတော့ဒီတိုင်းအဲ့အဲ့လိုမျိုးအဲ့အင်းကြီးပဲဝစ်လိုက်ထမိန်နဲ့အဲ့လိုမျိုးလောက်တာဒီကားလေးကပေါက်မယ်ကောင်းတယ်ဒါပေမဲ့ငါ့အတွက်လည်းနေရာလေးတနေရာတော့ရမယ်ဒီလိုမျိုးကြီးအရန်ကြီးကိုရလေးဟာကိုတော်မလေးကြောက်နေတိလားတကယ်ကြောက်တာအဲ့လိုမျိုးကြီးဆိုလို့ရှိရင်လို့ဒုက္ခပါပဲလို့ငါဘလို့ကြီးတောင်ပြဖြစ်သွားလဲမသိဘူးပေါ့နော်တိလားမလားအဲ့လိုပြည့်တဲ့အရန်ကို
ตอทุซันเนี่ยเออแค่หลูเปาะแล้วเปาะล่ะปะเนาะยังวันตาเนี่ยบลูมาโอ้ไม่พอปะไหนอูดิล่ะห่อก็เลยให้อซ้อบ่เอ้มนักกะมนักกะว่ากูอ่ะเลยกูบ่ตากูตั้วอ่ะนะซี้ตั้วซี้มาบ่แล้วไม่ติหมกตั้วเวราล่ะไม่ดีนะตูอ่ะจี้ห่อจี้ไล่ได้ปฐมกูอ่ะเลยอะยินเนี่ยแม่นแหน่งตูรู้ว่าแม่นแหน่งเนี่ยตุ่ยดากูอ่ะเลยอะเปิมาตะคาเลยแม่นแหน่งไว้นี่ล่ะซอตูรู้ปู่แม่มีดาบ่เนาะเมคอัพไม่เล่นหน้าတော့เลยติอ่ะมะแค่อซ้อเลยซอเปาะรู้ไม่เปาะห่อกูเรามาจองอ่ะห่อบ่ห่อပြောတာပေါ့အရန်ပြောတာပေါ့ဟဲ့ဆိုပြောဒီအစောကတော်တော်လေးကိုပေါ့နော်ဟိုပြိတက်ရဲ့ရင်ထဲကိုအရန်ရောက်တယ်ပေါ့ဟုတ်တချို့ကလေအရင်တော့ဆိုလို့ရှိရင်တုံလေးဥစွာကိုလေတိတ်မတိဘူးပေါ့နော်တိတ်မတိဘူးနာမည်နဲ့လူနဲ့မတွဲမိဘူးဟိုတိတ်ပြီးတော့အရန်ဟိုဟာဖြစ်ဘူးအခုကျမှအစောတုံလေးဥဆိုပြီးတော့သူတို့ကအဲ့လိုမျိုးတွဲပြီးတော့မြင်သွားကြတာပေါ့နော်ပို့ပြီးတော့ကို့အတွက်လည်းပီတိလည်းဖြစ်တယ်ဟုတ်မဆာလေးနဲ့အဲ့လိုမျိုးပတ်စံထုံးနဲ့လာပြီးတော့ပြီးတဲ့ဟန်ဆိုအရန်မိုက်တယ်လေမဆာလေးမဆာလေးကအရေးလည်းမိုက်သလားမမေးနဲ့သူသူပြောတာတွေရောသူ့အိုက်တင်တွေရောမိုက်တယ်ကိုကလည်းသူနဲ့ပြိုင်လောက်ရတဲ့ခါကျတော့ကိုမလျော့အောင်လေလုံးဝအောင်ကိုလည်းအိုက်တင်လျော့သွားလို့မဖြစ်ဘူးလေကိုသူကတင်ထားပြီးတော့မှကိုလျော့သွားလို့ရှိရင်ခွမ်းမီလေဆိုတော့နှစ်ယောက်လုံးကအရန်ချိတ်ဆက်မိအောင်ကိုအမြဲအရန်ကြိုးစားပါတယ်ဟုတ်အမုံစကားကိုကြည့်တဲ့ပရိသတ်တွေအားလုံးအစောကိုဝိုင်းပြီးတော့အခုလိုမျိုးချစ်ပေးတဲ့အတွက်ကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ်လို့